10k 21k ပါကျွန်တော် short cam ပါညာတော့ကင်ထားပါသေးတယ်ကဲချက်ချင်းပဲမြန်မာနှစ်သင်းတွေ့နေရကြီးကတော့ကျွန်တော်အဖွင့်နေရတော့တိတ်တော့မလှခဲ့ဘူးပေါ့နော်ကဲလောဆယ်တော့ကျွန်တော် GFR ကိုတော့ဖြတ်ပြီးတော့ not ထားပါသေးတယ်ကျွန်တော် OV အော်ကျွန်တော်မြန်မာအသင်းနှစ်သင်းကတော့ကျွန်တော်နှစ်အိမ်ဖြစ်တော့ဖြစ်နေခဲ့ granite ဝင်လာပြီဆိုတော့အနေထားမှာတော့ကျွန်တော် OV အနေနဲ့ကတော့တယောက်တော့ not သွားခဲ့ပါပြီဒီမှာကျွန်တော် C cloud ပြန်ပြီးတော့ဝင်အိမ်ကိုတော့ကြိုးစားနေတော့မှကျွန်တော် YG C cloud အပေါ်တက်မှာလားကျွန်တော်အပေါ်မှာလှမ်းပြီးတော့ချောင်းကြီးနဲ့နေထားဆိုမှတောက်လျှောက်တော့ spray နေခဲ့ပြီဗျဒါပေမဲ့ကျွန်တော် damage ကတော့ဝင်သွားထပ်ပြီးတော့လိုက်ပြီးတော့ pressure ပေးဖို့ကြိုးစားရဆိုတော့နောက်မှာ back fire YG smile အနေနဲ့ထပ်ပြီးတော့ back fire ပေးတဲ့အနေထားတော့တွေ့နေရပြီကဲကျွန်တော် YG အနေနဲ့တယောက်တော့ not သွားထပ်ပြီးတော့ကျွန်တော်ကောင်းလိုက်တဲ့ shot gun nice ကျွန်တော် YG အနေနဲ့လည်းထပ်ပြီးတော့ပဲကျွန်တော်အပေါ်ထက်တက်လို့တော့ရသေးတယ်ဗျဒီမှာတော့ကျွန်တော်သွေးသူရတော့နဲနေပြီကျွန်တော် reload လုပ်နေတဲ့အနေထားမှာထပ်ပြီးတော့ကျွန်တော်ရလိုက်ပါသေးတယ် YG တောက်လျှောက်ပဲ push ဖို့တော့ကြိုးစားနေတော့မယ်ကျွန်တော်သူရတော်တော်နဲနေပြီအဲ့အနေထားမှာနောက်ဆုံးတော့ကျွန်တော် not သွားရင်းနဲ့ပဲကျွန်တော် K ပါထပ်ပြီးတော့ရထားပါသေးတယ် YG ကျွန်တော် OV အနေနဲ့ကတော့ကျွန်တော်နှစ်ကောင် not သွားခဲ့ပြီကျွန်တော်နှစ်ကောင်ပဲကြံပါတော့တယ်တော့ထပ်ပြီးတော့ပဲကျွန်တော်ကောင်းလိုက်တာဟဲ့အောင် YG smile what a smile ဆိုတဲ့အနေထားမှာတော့ကျွန်တော်နောက်ထပ် GFS ကိုပါထပ်ပြီးတော့ရထားပါသေးတယ် YG အနေနဲ့နောက်တစ်ခေါက်မှာတက်ရတယ် nice YG ကျွန်တော်ရောက်ချင်းပါပဲကျွန်တော်မနေ့ကတရက်နားလိုက်ပြီးတော့ကျွန်တော်ရောက်ချင်းပါပဲတကယ်ကို performance တွေပြနေရှင်းနေပဲကျွန်တော်တို့ကျွန်တော် YG smile တယောက်တည်းကို 6k ဗျကဲကျွန်တော် YG အဲ့လိုကြီးပြတာကဲကျွန်တော် Terra အနေနဲ့တော့ YG နဲ့သွားတွေ့တာဗျစိတ်ကောင်းစရာပဲဆိုတဲ့အနေထားကျွန်တော်မြန်မာနှစ်သင်းတော့ဖြစ်နေခဲ့ granite တွေတောက်လျှောက်တော့ကင်နေတဲ့ကျွန်တော်ရွှေမြန်မာနှစ်သင်းဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်ဘယ်သူတွေကပို့ပြီးတော့တာတယ်ချက်ချင်းပဲကျွန်တော် Terra အနေနဲ့တယောက်ကတော့ not သွားခဲ့ပြီဒီဘက်မှာကျွန်တော်ရက်ခအနေနဲ့sport တွေတောက်လျှောက်ခင်းဖို့ကြိုးစားကြတယ် granite တွေကလာနေတော့ကျွန်တော် YG နော် YG ဖြစ်နေတဲ့အတွက်ရဲကြီးတော့လွယ်ကူနေမှာတော့မဟုတ်ဘူးကျွန်တော် World Champion မှာအဲ့တော့ကျွန်တော် World Champion အသင်းအနေနဲ့ကတော့အကောင်းဆုံးပဲကြိုးစားကားထဲမှာပြန်ဝင်ပြီးတော့ပုံးနေရဆိုရင်လည်းကျွန်တော်ကားကိုတောက်ချောက်ပါပြစ်နေခြင်းနဲ့ပဲနောက်မှာတယောက်တော့ကြံသေးတယ်နောက်ဆုံးတော့ Terra Esport အနေနဲ့စိတ်မကောင်းလာနေပဲကျွန်တော် YG နဲ့တွေ့တဲ့အခိုက်အတန့်မှာကျွန်တော်သင်းလုံးတော့ wide out သွားခဲ့ပါပြီကျွန်တော် YG ကောင်းပါလေကျွန်တော်တို့ဘယ်လိုပဲနေနေ YG အနေနဲ့တော့ကျွန်တော်တို့ 10k အားလုံးပေါင်းကျွန်တော် YG အလားလေးပဲနောက်ကောင်မှာထပ်နောက်လာသေးတယ် nice ကွာအဲ့တော့ set type နောက်နေရှင်းနေပဲကျွန်တော်တို့ကေးရတော့တစ်ဖက်ကတော့ယူထားသေးတယ် height တွေပဲ YG C cloud တောက်လျှောက်ပဲ MSI ကိုတော့အိမ်ထားတဲ့ YG Romeo Roy နေနေအောင် HYMU ပါထပ်ပြီးတော့အပါခေါ်ထားပါသေးတယ်Wow, they're not showing any sign of slowing down with Savage. ကျွန်တော် BK နေနေရတယ်အဲ့ကိုတော့ YG လှမ်းပြီးတော့ push ဖို့ကြိုးစားရင်းနဲ့ပဲကားဝါနေပြီးတော့နောက်ကောင်မှရတယ်နောက်ပိုင်း long rate မာနဲ့အနေနဲ့တော့ထောက်ပေးထားပါသေးတယ်ကျွန်တော် YG come onထပ်ပြီးတော့တဖြည်းဖြည်းနဲ့တော့စုံနေတော့ဝင်လာအောင်မယ်ကျွန်တော်တို့ YG စုံနေဝင်ပြီးတော့ rush ပြီးတော့ပြင့်နေရဗျ YG တသင်းလုံးအနေနဲ့လက်ကတကယ်ကိုတောင်းနေခဲ့ရင်းနဲ့ပဲကျွန်တော်စုံနေကိုအရင်မသွားပဲနဲ့အပြင်ကနေမှကျွန်တော် rush နဲ့ပြစ်လာတဲ့ YG တကယ်ကို aggressive ဆော့နေခဲ့ပါပြီ Almost 360 degrees by now. But Nate အော်မောင်ကျွန်တော် PK ကြီးတွေပါထပ်ရမယ်ဆို YG အနေနဲ့အမှတ်တွေကတကယ်ကိုအများကြီးဖြစ်နေမှာထွက်မှာကျွန်တော် high ချန်နေသေးတယ်ဗျ Romeo is focusing completely on Black Eagle Esports. Seems like a bit greedy on the side of YG to Sound strong နေပါပြီဆိုတော့ height တွေ YG နဲ့တွေ့တဲ့အနေထားမှာတော့အရင်မပြည့်ရဲဘူး position တွေ change နေရပြီမနေ့ကတော့တော်တော်ကိုဆော့လုံနေခဲ့တယ်ဆိုပေမဲ့လည်းအခုချိန်မှာတော့အရင်ကြီးကိုသူတို့ထပ်ပို့ပြီးတော့ aggressive ဆိုတဲ့ YG နဲ့တွေ့တဲ့အနေထားမှာကျွန်တော်ရွှေမြန်မာနဲ့တွေ့တဲ့အနေထားမှာတော့ဒီကောင်နေ position တွေမှာ change ပြီးတော့ပြန်တော့ဆော့နေရ YG aggressive ပဲကားနှစ်စီးနဲ့ပြေးတိုးကြိုးစားစေးကလောက်ဆင်းလာခဲ့ပြီအဲ့တော့ကျွန်တော် BKE crack နေပါညာကင်နိုင်ဆိုမယ်အစင်းနောက်ကနေ nice ကွာ nice ကျွန်တော်ဒါမှလည်းကျွန်တော်ဒီဘက်မှာတော့ပြန်ပြီးတော့ကျွန်တော်အိမ်ခံထားသေးတယ်ကျွန်တော် YG မာနဲ့အနေနဲ့တော့ကျွန်တော်တော့ knock ခံထားရတယ်ဆိုပေမဲ့ knock ကနေပြီးတော့ စေးကလောက် back fire တွေကြားထဲမှာတော့ကျွန်တော်မာနဲ့တေးတော့မတေးသေးဘူးပြ granite ပါညာလှမ်းပစ်တယ်ဒီမှာတကောင်ပဲကြံတော့မယ် BKE တကောင်ပဲကြံတော့တယ်ဆိုတော့အနေထားမှာတော့စေးကလောက်ပြန်ပြီးတော့ nice what a shot up beat nice ကွာကျွန်တော် YG 10k 21k ပါ What the fuck အခုချိန်ကြီး YG တယောက်မှမပေးရသေးဘူးပြန်ကယ်လို့ရသေးတယ် height တွေကြံနေအောင်မယ်